တခါနဲ့မိကျွန်တော်မျက်နှာရဲတက်သွားမသိဘူးကျွန်တော်အဲ့လိုအလိုလိုရှက်ရှက်တယ်ဘောတော့ရှက်ရှက်တယ်အသိဉာဏ်ကြီးလို့အရင်ဆုံးအမေကကျွန်တော်ကိုပြေးပုံကြောင်းပါနော်သွားစုကြောင်းပြီးတော့ကျွန်တော်ဝေးလာတာဝေးပြီးတော့အဲတဲ့ပြီးတော့အမေကကြတော့ဒီအန်တီကိုပေါ့နော်အဲဟိုတတိထုမြေလေးဝေးလာဖို့အတွက်သူကညွန်ပေးတာတင်းပုံကြောင်းသွားစုကြောင်းတော့နှစ်ယောက်တော့ဘုံကြောင်းတူတူထွက်လာဒီကားထဲမှာလွယ်ထုံးရပဲစောင့်တယ်ခိုးပြရတယ်သူပဲပြီးရင်ဝမ်းမာတော့ကလည်းဟိုအနမ်းတဲ့ခံပေါ့နော်နမ်းတဲ့ခံသူပဲနမ်းတာကျွန်တော်မနမ်းရဘူးပေါ့နော်ဒါအဲ့လိုလေးပေါ့ဒါခိုးပြရတယ်သူပဲဥစားပါဥစားလို့ဟမ်အဲကရီနာဝမ်းကျမအဲ့လိုပေါ့နော်စီစီဝမ်းမာရတွတ်တယ်အဲ့ဒါကိုဆိုလို့ရှိရင်သူကစီစီဝမ်းမာအကွာအရင်အေးရအောင်အေးအေးလေးလောရတာမှာကိုကတခုဆိုသူကအားမလို့အားမရတကယ်ချင်းနေနဲ့ရမ်းဖြစ်ပြရတယ်မှန်းရှိရဲ့ပြီးတော့အဲ့လိုဆိုတော့သူဒီစကားပြောတာဆိုအားစင်ကူမှာလေကိုက accurate ရှိသေးရေပေါ့နော်ဒါပေမဲ့စင်စင်ကူမှာကျတော့အဲဆိုးနေပြီသူပြင်ဆိုးပါရဲ့အချိန်မှာကိုကသူ့မနေ့ live မီရောရဲ့ဘိုင်းရှာ live မီရောကဲဘိုင်းဒီမှာ live မီရောရတာဆိုင်ကိုရဲ့မှာအပြင်မှာဟောလာအဲ့ဟောဒီ guy မှာဟောနော်ပြန်မလဲဒါဟိုဟာနှစ်ယောက်တော့တိုင်းနေပါမယ်เนาะပြန်မလဲစကားတွေအလိုပဲပြန်မရပြန်မကြတော့လေဒါတိုင်းနေပေမဲ့တခုဆိုရင်ဒါဟိုဟာငါလေးဆိုလဲဒါကိုစိတ်ရေဒီလိုလေးလုပ်ကြမလားဟိုလိုလေးလုပ်ရင်ကောင်းမလားဒါတိုင်းနေပဲကျွန်တော်ဆိုလဲအလိုပဲတခုဆိုတော့တိုင်းနေပါမလေးပြန်မရပြန်မလို့ရှင်စီစဉ်မှုတူဒီမှာလုံးဆိုင်တဲ့နေရာဆိုရင်တဲ့လို့အလိုပေါ့เนาะအဲတော့တော့ကနေဆိုင်ရတဲ့စင်ဆိုတော့တောင်ကနေနဲ့တက်တယ်အဲ့ဒီမှာကိုကအဲ့လိုသူ့စီတားသွားတဲ့စင်ပေါ့เนาะအဲ့စင်မှာမပြောထားတဲ့နဲ့တရားလို့လက်ကန်လိုက်တဲ့အချိန်မှာတော့တုံတက်တော့ဆိုတော့တော့နောက်ဆက်ကြရတယ်ကုလူကတော့အော်ကိုင်းမာလာကုလူလေးကကာရက်တာကတော့ကိုင်းမာဖြစ်မယ်ဆိုတာဂျူမီယာကုလူနာကပ်ဆိုရင်ကိုင်းမာလာဂျူမီယာကိုင်းမာကိုင်းမာလာအေးပြောဘေးချင်းကိုင်းမာလေဂျူပြောပြမအဲ့လိုလက်ကန်နေကမ္မလေးမရှိဘူးဟမ်အဲကမ္မမရှိဘူးပြောလားမလက်ကန်ရုံနဲ့တုံတက်ဝမ်းမာဆိုတော့လို့ပဲသူเนี่ยเนาะသူတခါနဲ့မိကျွန်တော်မျက်နှာရဲတက်သွားမသိဘူးကျွန်တော်အဲ့လိုအလိုလိုရှက်ရှက်တယ်ပေါ့နော်ရှက်ရှက်တယ်အသိဉာဏ်ကြီးလို့ပါအဲ့ကလေးကငငယ်လေးကတငယ်ချင်းလေးဆိုတော့ဘယ်ရွယ်တော့မှစတင်ကြရလဲဘယ်ချိန်မှမပြန်ပြီးပြီးတော့ဒါရောငငယ်ချင်းမသိပါဘူးငငယ်ချင်းဆိုတာငငယ်တော့မိဘတွေချင်းရင်းပြရောမိဘတွေချင်းအရင်ရင်းပြကြတာเนาะဟုတ်တယ်ဟုတ်တယ်အရင်ရင်းလို့သူတို့မဟုတ်သူတို့စားတယ်သွားတယ်လာတယ်အတူတူပဲသူတွေကအဲ့လိုပေါ့နော်တို့ကလေးဘောတော့စုံမှုတော့ဒီငငယ်လေးဆိုတော့တော့ခဲရတယ်နမ်းမြေပြင်းမြေလည်းမြေအဲ့လိုမျိုးပါတော့အဲ့လိုပြောတော့အဲ့လိုဘယ်လိုမြင်မိလဲနှီးတော့ခဲရတယ်မြင်တော့လို့ဒီကိုင်ချောနိုင်ဘူးမြင်ပါရောအဲ့ဒါတော့မြင်ပါရောအရင်လာချင်တော့ခုနကလည်းသူ့ဟာသူလည်းကြည့်ပြီးတော့လည်းဟောအဲ့ဒါဆိုရင်ကတော့ဖြစ်တယ်နာဖြစ်တယ်လောက်များဖိနာနေတာတောင်းအရင်ဆုံးအမေကကျွန်တော်ကိုတရားပုံကြောင်းပါနော်သွားစုကြောင်းပြီးတော့ကျွန်တော်ကိုဝေးလာဝေးပြီးတော့အဲတဲ့ပြီးတော့အမေကကြတော့ဒီအန်တီကိုပေါ့နော်အဲဟိုတတိထုမြေလေးဝေးလာဖို့အတွက်သူကညွန်ပေးရတင်းပုံကြောင်းကသွားစုကြောင်းတော့နှစ်ယောက်တော့ဘုံကြောင်းတူတူထွက်လာကျွန်တော်တို့အခုဒီအိမ်မက်ထရာအိမ်မက်စီဇန်2မှာပန်ပိုင်နဲ့လည်းထိုးဖြစ်ပြန်လဲပြီးတော့ပေါင်းအထောက်ဆောင်ထားပါတယ်ဟိုနောက်လည်းအတူတူတွဲလုပ်မဲ့ project ရှိပါတယ်နော်9ဆိုရဲရုပ်ရှင်ကားကြီးမှာလည်းအတူတူတွဲဆောင်အောင်ပါဟိုအများကြီးအားပေးကြပါအောင်လို့ပြောချင်ပါတယ်အဲ့တော့ဒီအိမ်မက်ထရာအိမ်မက်စီဇန်2ထွက်လာခါကျတယ်အားပေးပါအောင်ဒီတော့နောက်ထပ်